အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ထရိုင်းတိတိမင်းကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဆာမရှင်ဆရာချကိုကြီးရေးတာနှိုင်းရှင်ပြထားတယ်ကြော်ရဲအောင်လူနဲ့ဝါသွားလူပါကွာလေဆိုတဲ့အကြောင်းအရာတွေစကောင်းစီတိုင်းတွေလက်နက်ချတဲ့တဲ့ကိုညီနောင်မဟာမိတ်အဖွဲ့ကထုတ်ပြန်လိုက်တဲ့အပေါ်မှာမိဝိုင်းမြေလူဖြစ်နေရတဲ့မင်းအောင်လိုက်ရဲ့ဖြစ်အင်းတွေကိုမင်းကိုနို
ကျမကောင်ဆယ်လာနေမှာအမြန်ဆုံးလက်နက်ချချပါအခြေအနေကမတူဘူးဝါသွားလို့ကရုံကသင်ငန်းပတ်ပြီးအသေးညာနှုံနေတဲ့ဒေါသတွေကိုဘာသာရေးမှိုင်းတိုက်ခါတေးတွင်နေစွတ်တွန်ပေါ်ရဖြစ်တယ်ကျန်နေမိသားစုဝင်တွေရဲ့ဘဝတွေပါငရေအတွင်းတွေကိုရောက်ကုန်ကြရပြီကြော်ရဲအောင်လို့ဘုံမှုကလက်အောင်ငေးသားများနဲ့သူတို့ရဲ့မိသားစုဝင်ပေါင်း300နီးပါးရဲ့အသက်တွေကိုရောဘဝတွေကိုပါရရရရင်ကဲတင်ပေးသွားတာဖြစ်
ကျွန်တော်တို့ရဲ့ချစ်ချင်းကိုရရှိသွားတယ်။ကဲရေပေါ်တို့ပြည်သူတွေရဲ့ချစ်ချင်းကိုရခြင်းလားမိမိအသက်ကိုရောမိသားစုဝင်တွေရဲ့ဘဝတွေကိုပါကဲတင်ခြင်းနေမို့လားအလင်းဝင်မှာလက်နဲ့ချပါအချိန်မီပါသေးတယ်ရုရှားကိုထွက်ပြေးမယ်မဟာလာမိသားစုအတွက်အသက်တွေပေးပြီးကာကွယ်စရာဘာတစ်ခုမှမရှိပါဘူးမင်းတို့တေးလေသူတို့မိသားစုကလှည့်လေကြည်မာမဟုတ်ဘူးမင်းတို့မိသားစုဒုက္ခရောက်လေဘာမှထောက်ပံ့မှာမဟုတ
ကျော်ရအောင်လူနဲ့ဝါတော်ဝါလူပါကွာလဲဆိုတဲ့အကြောင်းကိုဆရာချစ်ကိုကြီးကအခုလိုပဲနိုင်ရှင်ပြထားပါတယ်။ကိုကန်းကိုပိုင်အုပ်ချုပ်ခွင့်ရတေတာဒေတာကိုကိစစ်ဌာနချုပ်လောက်ကိုင်းလက်အောက်ခံခမရတရား29တိုင်ကတရင်မှုအပါဝင်တရင်တရင်လုံးနဲ့တက်မိသားစုဝင်နေဆွစုပေါင်းလူ ဒီလိုဝင်ရောက်လာတဲ့အထဲမှာတရင်မှုအပါဝင်စစ်တီ124ဦးနဲ့တက်မိသားစုဝင်134ဦးရှိကြောင်းMND ကိုကန်တရရဲ့ပြန်ကြားရေးတာဝန်ခံလေးချောင်းဝင်းကပြောပါတယ်။လောက်ကိုင်းဒါကဆလက်အောက်ခံတရင်134ကတက်ဖွဲ့ဝင်နေတဲ့သူတို့မိသားစုဝင်နေအလုံးပြည်သူရင်ဝင်နဲ့ပြန်ဝင်ရောက်လာပါတယ်ဗျ။သူတို့ရဲ့တရင်မှုဘုံမှုကြော်ရအောင်ဦးဆောင်ပြီးဝင်လာတာဖြစ်ပါတယ်။တရင်မှုအပါဝင်စုစုပေါင်းတက်တာကတရား29ဦ
ဒီလဆနေရနေ့ကဝင်ရောက်လာတာဖြစ်ကြောင်းသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီလိုဝင်ရောက်လာသူကိုကောင်းမွန်စွာဆောင်ရှောက်ကူညီခဲ့တယ်လို့လည်း ဒီကြောင်ရနယ်ပတ်သက်ပြီးမိဝိုင်းမြေလူဖြစ်နေရတဲ့မာလာရဲ့ဖြစ်ရင်ကိုလည်းဆောင်းမရှင်ဆရာလာဆိုဝေကအခုလိုပဲရေးသားပြထားပါတယ်မိဝိုင်းမြေလူမင်းအောင်လိုင်အတွက်နေ့စဉ်လိုရတဲ့မအေးစရာသတင်းများကစင်ငယ်စင်ငယ်ထွက်ပေါ်လာနေပြီဖြစ်ပါတယ်တိုက်ပွဲများတွင်၎င်းအားတစ္ဆာခံသောတပ်များတပွဲပြီးတပွဲအရေးနှိပ်နေသည့်ကမထောင်သာလာတော့လဲအောက်ခြေစစ်သည်များသည့်စစ်တပ်များပြိုလဲကစစ်တိုက်ခြင်းစ
ဒီနေ့ထွက်ပြေးသွားကြမိလူများသာဖြစ်သူကိုလည်းရိတ်စားမိလာကြပြီဖြစ်ပါတယ်။ထို့အတွက်စိတ်ဓာတ်များတက်လာလို့တက်လာညာရှည်တန်းတို့တန်ပေါထုံများရဲရဲများဖြင့်ပေးပို့ရခြင်းအဖြူရအနုပညာရှင်ဆိုသူများအားဖျော်ပြေးရေးဆိုကရှည်တန်းတို့အတင်းကျပ်စီလွတ်နိုင်ရန်စီစဉ်လာခြင်းများအစာရှိသဖြင့်ခေါင်းထဲပေါ်လာသည်များကိုတောင်စီရေများလှုပ်လာသည်ကိုတွေ့နေရပါတယ်။ နောက်ဆုံးသတင်းများအရရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းဒေသကိုကဲမှုစစ်ဌာနချုပ်ဒါကာဆာလက်အောက်ခံခမာယ126ဦးနှင့်မိသားစုဝင် 都都，人家吃，另外拉到，保姆照样的，来奥斯蒂面的梅达苏维米阿特古，萨纳在一边片，改天被来钱批阅，也引导都越高都一片，麦丹丁看个哑巴的，是的，都乌西阿，我家在等子的，梅达苏维的乌西阿，我家在等子前面啊，龙江阿一面都不上被改的路的哑巴的，一个阿卡老干过，我也被送他的阿尼他妈，我要等被倒霉路，阿曼的个偷跑表叔来被批巴的。 Togedo, the demo di, Lagano hitamia adwin, Satamia pule do out, Tayu yachu canayadi the demo baby party.
Yakengalo, in our alone pit, toses and lado, tangjan dumia, Kazengalia pin, so qua tobi, Lagano nodo, tamro, sejamia got lilan chimoli at shidi, so do the demiaga, me dumia, tobo, laramimo be. Toses simon in itada, Kazako vimanelo of the subnitaya shawari. Leshi, said the demia aya, Mombine, Jamio Mune, Chanaquado, sejan tulari, Sigonsi, Daman Nasanit Loka, in Angaze Uba sejani, Didaga Bidugaway, the Wemia, the Webpa Kebi, Sigonsi Bama de Yemuni Yashi Abawi, Sali Uti Songa, Nasato U, Lenita and Yankangeja, Mudaninui Asuya and Yuji, Gagway, Winitanaga, Yemeni, Nabang at the Nitobian Tawari. Sigonsi eater can be near a chisai, yet they don't chain calling their jazz out the Sakango. Didn't land in the neck on a night a chain eye, Rakain Tato Ega, a be that thing by Labi Pijau. Mia Baini no mame don't wake up the Tintopian Tawari. Yensaga an the Yaja de Cabino, a be that thing by Lajin Pijau. Rakain be near a dream, Ega sissing his son in the Patamani. No one by Satoya Mabi, Sigonsi done it away by Nani up your baggage. Topia Jadi pop yat Tawari. မြန်မာမျိုးနယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲနှစ်ပွဲအတွင်းစစ်ကောင်စီစစ်တွေးအခြေဆိုင်ချင်းမြတ်တိုင်ခမရ၃၄၄ဒုတ္တရမုန်နဲ့တပ်စုမှုအပါအဝင်စုစုပေါင်း၁၀ဦးကိုစစ်တုံးပန်းများဖြင့်ဖမ်းဆီးရမိခဲ့ကြောင်းရင်းတိုက်ပွဲတွင်စစ်ကောင်စီဘက်မှ၁၀ဦးကျော်သေဆုံးပြီးထိခိုက်ဒဏ်ရသူများလည်းရှိခဲ့သည်ကိုမျက်မြင်အတည်ပြုနိုင်ခဲ့ကြောင်းဆိုထားပါသည်။ယခုအခါဘလဝါမျိုး
India Trian Samarin Pashi Lagabari. Jene do, Yakuaka, Naimu, Suga, Langedi, Diodamaga, Rakai Bine Adri, Simiji, Dalon Labi Piri, India E, Galadan Siman Gamiale, Tiga Lami Yinit, Jonayabi Pidelo, Wiman Yida Lajawari. Granny Bine, like all Muredo Pong Lajedi, Sigosi, Dilingo, Granny Dole, Tapemaga, Yakamu, Laying Gure Artimambi, Mingo de Lulune Piana, Tobi Doja, Granny Dole, Tapemaga, Topianet, Pudu Finer de Yabari. Todrengo, a debut I mean, Suga, Sigonsi Lidama, Dudia de Zipicha Kayaja Mepibari. Like all Muboni, Mubia Bedouin, Dewemia Pinta Lani the Adre, a Yadamia Bemini de Ludremiaga Suari. Like all Tom Ale, Dolai, Pemiaga Tain Chok Nangabi Pibi, Sizit Lobili at Shidelo de Yabari. Sigonsi di, like all Jabaga, Giabini, a little Yaromi Pibi, Lijama, a Pinta Bonje, the Kite Nidelo de Yabari. တဲ့နေတိုင်းဒေသကြီးအတွင်းတွင်လည်းမြို့များကိုတင်ပိုက်နိုင်ခြင်းမရှိသေးသည့်မှာအပါကြံဒေသများအလုံးနီးပါးကိုဒေါ်လာ8ဘွဲ့များကထိန်းချုပ်နိုင်နေသည်ကိုတွေ့ခဲ့ရတယ်လို့ကိုရိုင်းကိုကြားတောရောက်သတင်းယူခဲ့တဲ့ ดาบีบีดูกากวยตะเมียตึ้งไบท่าเรสกายไดกอลลิงเคมะมะซีไวบันมางวยจะตึ้งโกรองจอกโกเอ็นยูจีอมูตานญญวยอซวยะจากาลาโบบันกาซินเอ็มมัตตันเนตึ้งซีทาจองจากาลาโบบันกาเตยวินตะเดทุบเปียนเปียวซูทาบาเรเนซะติตาชีอกอกคงสกายมะมะคีเอ็นยูดีงวยจะตัมมอมะซอละเวชินีดีซูดอตะเดเมียจองยะเกนโบเนวินอีมาซาลาอซวยะดีตะอูเดอีซงเพ็ดเช็ดเพ็ญนายงานตวยเลบัดนีเดงวยจีเมียโกเตียมอยงวยอะเพ็ดเจญญาเกบูเบดี စင်စာစင်ညာကင်လာသူတအူးမှာစီမံခန့်ခွဲနေ၍အဆောက်အအုံရရသည့်ဌာနမှဖြစ်ပေလိမ့်မည်။မေအောင်လိုင်းသည်ဟောလိဝုဒ်ရုပ်ရှင်များလိုအချိန်ရန်ရာကြီးသာစီစားခွင့်ရမည်ဆိုလျှင်2021ဇန်နဝါရီ30ရက်ကိုပြန်သွားခြင်းနေမည်မှာမြေကြီးလက်ခတ်မလွဲပဲဖြစ်ပါတော့တယ်။ဆက်လက်ပြီးဇာချီကိုကြီးကပဲစောက်ခေါ်မှဂျူဂျူလာကသူ့ယောက်ျားစောက်ဖို့ကိုတမိုင်းတွင်ပဲပုံကူအဖြစ်ဂုဏ်ဒီဖော်ပြီးရတော့လူ
အခုဆိုရင်တက်မှာမှုတွေမကြတော့ဘူးဒါပေမဲ့ဆက်စကန်းတွေရဲစကန်းတွေမြို့ဟာကုန်းတွေမြို့ကြီးတွေတန်းစီကြကုန်တော့တာပဲအခုဆိုရင်တရင်လိုက်တဲ့နယ်ချတာဟာတရင်နေရောင်ရှိလာပါပြီနယ်မြေဆုံးရှုံးမှုဆက်လက်နေပစ္စည်းဆုံးရှုံးမှုစစ်တေအင်အားဆုံးရှုံးမှုတွေဟာမာလာလက်ထက်မှာစာရင်းတင်တိုးပါနေပါတယ်ဒီထက်မကလည်းတိုးပါလာပါအောင်မေ ဘာပဲဖြစ်ဖြစ်လက်ရှိအခြေအနေကိုကြည့်ပြီးစောက်ခေါ်မှကျူးကျူးလာပြောတယ်တမိုင်းတွင်မဲ့ပုံကိုဆိုရာကိုတော့လုံးဝလက်ခံလိုက်ပြီးတိုင်းပြည်ကိုဖျက်ဆီးပစ်ခဲ့သူစောက်တက်ကိုမြမမြေပေါ်ကနေအပြေးပြောင်းရှင်းအောင်လှုပ်ပေးခဲ့သူမိသားစုလိုက်ရသမျှကိုမှပြီးရုရှားကိုထွက်ပြေးသူအဖြစ်တမိုင်းကတကယ်တွင်ပါတော့မယ်အချိန်နည်းနည်းလေးပဲလိုပါတော့တယ်စောင့်ကြည့်ကြပါတော့ပရိသတ် ဒီကုလို့အဖက်ဖက်ကပြိုလဲနေတဲ့စစ်ကောင်စီရဲ့အနေထားကိုလည်းကိုမင်းကိုနိုင်ကချက်စ်ပွဲဆိုရင်လက်ဆွဲနှုတ်ဆက်ရမယ့်အကွက်ဆိုပြီးအခုလိုပဲရေးပွဲလာခဲ့ပါတယ်ဒီတခါຫນွေဦးရဲ့ရွှေခွက်ဟာချက်စ်ပွဲဆိုရင်လက်ဆွဲနှုတ်ဆက်ရမယ့်အကွက်ပဲ
Check logama, show mo de taduha, a shepi, sasomanebu. Ta yepi, bienbegu, lesue no salitabe. Daga, gentleman gingo. Luji lugang lo yago. Pesse ganjo garo, jaja tangendumo. Neodri, bawari, dancy asa kayara ngodo gibi. Bayenji maluda, a que kayare eti. Down shui, meow shui, a shed a gwe tang to chini yellow. Go mingo nanga ye ta pia tawari. Okay, bashi. ကြည့်ရှုနာဆင်ပြီးခဲ့ကြတဲ့အတွက်သူပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးကနိုင်ငံအရေးနဲ့ပတ်သက်တဲ့စေဝင်စားဝယ်ရာကြောင်းများများနဲ့ဘူးတရားရဝယ်ရာတွေကိုတင်ဆက်ပေးတော့မှဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။